မာယာနလွှမ်းမိုးနေပြီလို့အကြံဉာဏ်ရပါတယ်။ဘာဖြစ်လဲ။မာယာနဆိုတာဘယ်နဲ့ဟာလဲဒီလိုလဲစဉ်းစားဖို့ရှိတယ်။မာယာနဆိုတဲ့ဥစ္စာကိုဟိုအနောက်ဘက်တိုင်းပြည်ကလူတွေသိအောင်ပြောရင်တော့မာယာနဆိုတာ protestic သဘောရှိတယ်။ဟိုဘက်ကလူတွေတော့ဒါပြောချက်ချင်းသိသွားတယ်။ဟိုကြီးတို့ပြိဿတော့မသိဘူး။Protestant ဆိုတဲ့သဘောကပါလဲဆိုရှေ့ဟောင်းမူရင်ဘုရားဟောတဲ့သဝင်းဤပြီးဒီမှာကိုရှေ့မူအတိုင်းမလိုက်နာပဲနဲ့ပြုပြင်ပြောင်းလဲတဲ့ဝါဒကိုဒါ Protestant ခေါ်ရှေ့မူဟောင်းအတိုင်းမလိုက်ပဲနဲ့ပြုပြင်ပြောင်းလဲရေးသမားတွေကိုဘာခေါ်လဲမဟာယာနနော်အင်္ဂလိပ်လိုကတော့ Protestant ဒါဆိုလို့ရှိရင်သိစရာကောင်းလာပြန်တာကရသောဘုရားကိုရောပြည့်ရဲ့ဒီ45နှစ်ဟောခဲ့တဲ့သဝီနီပြီးတမရှင်မူအတိုင်းထင်းဆိုတော့ရှင်မူကဘယ်လိုမူလဲဘာမူလဲသိစရာရှိရှင်မူကို3ချက်ပြောမယ်ပြည်တော်ကြီးဒီချက်မှအသိဉာဏ်အတွက်ဒါကနဝတိကအပညာဒါနပညာပိတ္တမမြတ်ဗုဒ္ဓရဲ့ဒီပိဋကသုံးပုံထဲမှာအတွေးခေါ်သိအယူဆသိတွေကိုထပ်မထည့်ကြပါနဲ့ရှင်းတယ်နော်ရဟောပိဋကတဲ့ကိုဘာလို့မထည့်ရဘူးလဲအယူဆသိတွေအတွေးခေါ်သိတွေမရေးမထည့်အောင်ဓမ္မနဲ့ပညာတန်နာသမုတ်စိန်ဒိဋ္ဌာမဟုတ်တာတဲ့ဘုရားဟောတဲ့သုတ်ဝိနည်းပြီးတော့မူရင်းတွေကိုဖြုတ်လားထုတ်လားပယ်လားနှုတ်လားမလုပ်ကြပါနဲ့ဘယ်နဲ့ချင်းရလဲအသိလည်းမထည့်နဲ့အဟောကိုလည်းပယ်လားဖြုတ်လားမလုပ်နဲ့ဒါပူရှင်းနော်နောက်နံပါတ်3ကမူရင်းဟောတာတဲ့သုတ်ဝိနည်းပြီးဒီမှာကိုပုံစံသစ်တစ်မျိုးစုလည်းမပြောင်းပါနဲ့နားလဲလား Do not substitute any new idea into the Dipitaka. Do not remove old idea from the Dipitaka. Do not change anything into new style, new form. Da, mutongje. Any mutongje ko badu chamma do mudale so ye. Yabarini basamire da, tongla ja, yadjuma. Parma jain jembare tanga siwi ji ma, yana ji ngaya dete. chairman ဆိုတဲ့အကြီးအကဲကိုရောကြီးကရှင်မဂဒ္ဒဗာရှင်မဂဒ္ဒဗာကိုရောကြီးကအဲ့ဒီမူကိုချက်မှတ်တော်မူတာပြိဿယဘသူချက်မှတ်ပြန်ပြောမယ်ရှင်မဂဒ္ဒဗာကသံဃာစည်းဝေးမှာရဟန္တာ900ရိုးရဲ့စည်းဝေးမှာတက်အဟောင်းတွေတဲကပိရက3ပုံတဲကဘာမှထောက်မပြင်းနဲ့နေ့အသေးတေပိရကတဲရေးမထဲ့နဲ့3ဒီပုံစံတစ်မျိုးတစ်မီမပြောင်းနဲ့လေးထဲလိုက်ဦးပေါ့ဘုရားဟောထားတဲ့အတိုင်းပဲလိုက်နာရှင်းသုံးကြအဲ့ဒါရှင်မဂ္ဂသဗ္ဗဆိုတဲ့မထေကြီးချတဲ့ဝါဒရှင်မဂ္ဂသဗ္ဗမထေကြီးချတဲ့ဝါဒကိုစည်းဝေးတဲ့တဲ့ရဟန္တာကြီး900ကသဘောတူလို့သာလို့ခေါ်တော်မူကြအဲ့ဒီတော့ရှင်မဂ္ဂသဗ္ဗချက်ပြီးတဲ့မူသည်ရဟန္တာကြီး900ကသာဓုခေါ်လိုက်တဲ့တည်းကြောင့် 900 သောတန်ဃာတို့ဤမူဖြစ်သွားတယ်လို့နားလဲအဲ့ဒါမျိုးကိုပါခေါ်လဲဆိုရင်ထေရဝါဒပြိဿပါခေါ်လဲမလေးထေရဝါဒအလောကိသာရဒီကနေ့ပြည်တော်စုမြန်မာနိုင်ငံတော်မှာပြိဿကြီးသိဖို့ဒါအခြေခံလေးနည်းနည်းသိသိစိတ်ပုံသိကျမ်းပြောခြင်းနဲ့ထေရဝါဒမူဆိုတာတစ်ပါတယ်လေမိဒကသုံးပုံတည်းကဘုရားဟောတဲ့ဟောပြောခြင်းတွေကသုံးဝင်ပြီးတော့မှတစုံတစ်ခုကိုဘာမှထောက်မပြေးပါနဲ့နမနဲ့ဘာဖြစ်လဲအသစ်တွေရေးမထဲပါနဲ့နမသောပုံစံတစ်မျိုးတစ်မျိုးမပြောင်းလဲပါနဲ့နမလေးခေါ်တဲ့အတိုင်းပဲလိုက်နာရှင်းသုံးကြအဲ့ဒါဗရမသင်္ကယနာမှာရှင်မဂ္ဂသဝါချလိုက်တဲ့မူပို့လို့ဒီမူကိုခေါ်ဘာခေါ်လဲထေရဝါဒတတိချင်းထေရဝါဒဆိုတာဒါပဲအဲ့ဒါဘုရားဟောတဲ့ပိဋကသုံးပုံတည်းကိုအသစ်တွေလည်းပဲသူတို့သဘော
ဟုတ်လားစာရေးတဲ့ပုဂ္ဂိုလ်ရဲ့သဘောကျတာတွေအသိတွေလည်းရေးထည့်တယ်တချို့အဟောင်းတွေလည်းပဲဘုရားဟောတာနဲ့မူဟောင်းတွေလည်းခင်မမီဘူးဆိုပြီးတော့ထုတ်ပြဖြုတ်ပြဒီလိုလုပ်တယ်အာပုံစံတစ်မျိုးတစ်မျိုးနဲ့ပြောင်းပြီးတော့သုတ်တွေဝိနည်းပြီးဒီမှာတွေကိုအသိဘာဖြစ်လဲပြန်ရေးပြအဲဒီလိုအသိရေးတာဒီအဟောင်းထုတ်ပြတာဒီပုံစံပြောင်းတာဒီကိုဘာခေါ်လဲဆိုရင် ပရိသတ်အဲဒီလိုပြောင်းလဲပြင်ဆင်တဲ့သဘောဟာဘယ်ချိန်လောက်မှပေါ်တယ်ဆိုရင်ပြပရိနိဗ္ဗာန်စံပြီးနှစ်တရာမှပေါ်တာပရိသတ်ဘာလို့မလဲဝေသာလီမှာရှိကြတဲ့ယဟန်တသောအရှင်ဒေဝတာရဲ့တပည့်အဆက်အနွယ်ပရိသတ်ဝေသာလီမှာရှိကြတဲ့ယဟန်ဘယ်လောက်လဲတသော ဘုသူရဲ့တပည့်စက်တယ်ဒေဝတာရဲ့တပည့်အဆက်အနွယ်တွေပြောတာအာနာဘုတောင်းတော်တော်ကောင်းတယ်မာယာနာနဲ့ဒေဝတာဝါဒချမ်းသာခြင်းအဲ့ဒီ